အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ Microsoft Word Passport အဖြစ်ဒါ status bar ကိုဆက်ပြီးလေ့လာကြမယ်ဒါ status bar ပေါ်က function အချို့ကိုတော့ကျွန်တော် part 3မှာဒါပြောပြထားပြီးသားဖြစ်တယ်ဒီနေ့မှာတော့ဒါဒီ status bar မှာအများဆုံးဖော်ပြလေးရှိကြတဲ့အများဆုံးအသုံးပြုကြတဲ့ function တွေကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ် okay ကျွန်တော်ဒီ right click ထောက်လိုက်ပြီထောက်လိုက်တာနဲ့ဒီမှာကျွန်တော်တို့ column ဆိုတာလည်းဒါဖော်ပြလေးရှိကြတယ်status bar ပေါ်မှာထည့်သွင်းအသုံးပြုကြလိမ့်ရှိတယ်အဲဆို column ကဘာလို့ကိုလုပ်တယ်လဲဆိုရင်ကျွန်တော်တို့ဒီ column ဆိုတာကတော့เนาะစာကြောင်းတစ်ကြောင်းမှာပေါ့စာကြောင်းတစ်ကြောင်းမှာကာစာအလုံးလုံးတဲ့အကျဉ်းအရေးအတွက်ကိုဒါဖော်ပြပေးတာဖြစ်တယ်โอเคကျွန်တော်လက်တွေ့လုပ်ပြမယ် column ကိုကျွန်တော်ခုနှိပ်လိုက်ပြီနှိပ်လိုက်တာနဲ့ဒီအမှန်ချစ်ပေါ်လာပြီအမှန်ချစ်ပေါ်လာပြီဆိုရင်ကျွန်တော်တို့ဒီ status bar မှာ column ဆိုတာသွားပေါ်နေပြီဟုတ်နော်အဲ့တော့ column ဆိုတာတော့ပေါ်နေ column 1ဆိုပြီးတောင်ပေါ်နေဘာကြောင့်1လို့ပေါ်နေခုဒီမှာကာစာဒီမိတ်တော့သူကစာမရိုက်သေးပေမဲ့သူအလုံးလုံးနေတဲ့ column တစ်ချိန်ကာစာတစ်ချိန် column တစ်ခုအနေနဲ့ဒါအလုံးလုံးနေတာဖြစ်တယ်โอเคကျွန်တော်စလုံးတစ်လုံးရလိုက်ပြီရိုက်တာနဲ့ column လေးဒီမှာ2ကိုပြောင်းသွားတယ်ဒါဆိုရင် column နှစ်ခုမြောက်ကိုရောက်သွားပြီကာစာအလုံးလုံးတဲ့အချိန်2ချိန်ရှိပြီလို့ကျွန်တော်တို့ဒါသတ်မှတ်လို့ရတယ်အဲ့လိုပဲနောက်ထပ်ကျွန်တော်စလုံးတစ်လုံးရလိုက်တယ် column 3ကိုပြောင်းသွားတယ်ကာစာအလုံးလုံးတဲ့အချိန်3ချိန်ဆိုတာကိုဒါကျွန်တော်တို့သိရှိနိုင်တယ်ဒါကတော့ကျွန်တော်တို့ column ဟာလုံးလုံးတဲ့ဒါအချိန်ကြီးအတွက်ပေါ့နော်သူကစာကြောင်းတစ်ကြောင်းချင်းစီမှာပဲသူဟာသတ်မှတ်ပေးတာဖြစ်တယ်ကျွန်တော်နောက်တစ်ကြောင်းဆင်းလိုက်ပြီနောက်တစ်ကြောင်းဆင်းရင် column 1ပြန်ဖြစ်သွားတယ်โอเคစလုံးရိုက်လိုက်ပြီ column 2ဖြစ်သွားတယ်ဟုတ်နော်အဲ့တော့စလုံးရိုက်လိုက်မှာ column 2ဖြစ်သွားတဲ့အတွက်ဒါကျွန်တော်တို့အပေါ်စာကြောင်းကိုသူလုံးဝသတ်မှတ်မပေးဘူးစာကြောင်းတစ်ကြောင်းဆုံးတိုင်း column 1ကနေပြန်စတယ်ဆိုလိုချင်တာကတော့ဒီ column ဆိုတာစာကြောင်းတစ်ကြောင်းမှာရှိတဲ့ကာစာအလုံးလုံးတဲ့အချိန်အရေးအတွက်လို့ဒါအကြံပြသတ်မှတ်လို့ရပါတယ်ဒါတော့ column ကြောင်းကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်နောက်ထပ်ပြောပြပေးမယ်အကြောင်းအရာကဘာလဲဆိုရင်ကျွန်တော်တို့ဒီ word count ပေါ့နော် word count ဆိုတာကတော့ကျွန်တော်တို့ဒါစာကြောင်းတစ်ကြောင်းမှလည်းမဟုတ်ဘူးစာရွက်တစ်ရွက်ထဲမှလည်းမဟုတ်ဘူး document တစ်ခုလုံးနဲ့ဆိုင်တယ်ဘယ်လိုဆိုင်လဲဆိုရင်ဒီ document တစ်ခုလုံးမှာရှိတဲ့စကားစုအရေးအတွက်တွေကိုဖော်ပြပေးတာဖြစ်တယ်။ Okay ကျွန်တော်လက်တွေ့လုပ်ကြည့်မယ်။ Okay ဝါကောင်နှိပ်လိုက်ပြီ။နှိပ်လိုက်တာနဲ့အမှန်ချစ်ပေါ်လာပြီ။အမှန်ချစ်ပေါ်လာပြီဆိုရင်ဒီ status bar မှာမြင်ရပြီ။ What 0ပေါ့ဗျာနော်။ဘာကြောင့်0ဖြစ်နေလဲကျွန်တော်ဘာစာမှမရရသေးဘူး။ဘာစာကစုမှမရှိသေးဘူး။ Okay ကျွန်တော်စာကြောင်းလေးကြောင်းရလိုက်မယ်။ my Okay မိုင်းဆိုပြီးတော့ရိုက်လိုက်တာပေါ့ရိုက်လိုက်တာတော့နှလုံးပဲစလုံးနှလုံးရိုက်လိုက်တယ်ဘာလို့ west 1လို့ပေါ်လဲဆိုတော့ကျွန်တော် speed မချခဲ့ဘူးမိုင်းရိုက်တဲ့နေရာမှာ speed မချခဲ့ဘူး speed မချခဲ့တဲ့အတွက်သူဟာစကားစုတစုအနေနဲ့ပဲပေါ်ပြနေရဖြစ်တယ် okay speed ချပြီးတော့ကျွန်တော်နောက်တစ်ခုရိုက်မယ် sorry မှားသွားရနော် ne မိုင်းနေဒါဆိုရင် word ကဒီမှာ2ဖြစ်သွားပြီအဲ့တော့ဘာကြောင့်2ဖြစ်သွားတာလဲဆိုရင်ကျွန်တော်တို့စကားစု2စုဆိုတာကိုဒါသိရှိနိုင်တာဖြစ်ပါတယ်အဲ့လိုပဲနောက်ထပ်ကြရမယ် is y object y နဲ့ပြောကြပါတော့ minus is ပြောကြဆိုတဲ့စာကြောင်းမှာစကားစုဘယ်နှစုရှိလဲဆိုရင်1 2 3 4 5စုဆိုတော့ဒီမှာ what 5ဆိုပြီးတော့တိုင်တာဖြစ်ပါတယ် okay ဒါဆိုရင်တော့ဒီ watch count ရဲ့အလုံးလုံးပုံကိုဒါသိရှိနားလဲကြားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်okay ဒါကတော့ watch count ကိုပြောပြခဲ့တာဖြစ်တယ်နောက်တစ်ခုကတော့ဗာလဲဆိုရင်နောက်တစ်ခုကတော့ဒီ view shortcut ပေါ့နော် view shortcut ဆိုတာကတော့ဗာလဲဆိုရင်ကျွန်တော်တို့အခုမြင်တွေ့နေရတဲ့ဒါစာရွက်ပေါ့နော်ဒီစာရွက်အနေအထားတွေကိုကျွန်တော်တို့ပြသပေးတာဖြစ်ပါတယ် view shortcut ကိုကျွန်တော်နှိပ်ကြည့်လိုက်ပြီနှိပ်ကြည့်လိုက်တာနဲ့အမှန်တဖြစ်သွားပြီဆိုရင်ဒီမှာဒီဘက်မှာလာပေါ်ပေးတယ်ဟောပြီးတော့ညာဘက်မှာပေါ့အဲ့တော့အခုပုံမှန်အဝါလေးဖြစ်နေတာဒီကျွန်တော်တို့လက်ရှိမြင်နေရတဲ့အနေအထားပါဟုတ်ပြီနော်ဘာလို့ခေါ်လဲဆိုတော့ဒီမှာ print layout view လို့ခေါ်ပါတယ်အဲ့လိုပဲ view ကြည့်လို့ရတာ5မျိုးရှိတယ်ဒီမှာ full screen reading ရှိတယ်နောက်တစ်ခါ word layout ရှိတယ်outline ရှိတယ် graph ရှိတယ်စသဖြင့်ပြင်ပေါ့တခါတလေကျွန်တော်တို့ပုံမှန်ကတော့အခုဒီဘာနဲ့ကြည့်လဲဆိုတော့ print layout နဲ့ကြည့်တယ်တခါတလေကျွန်တော်တို့ဟာအမှတ်မထင်တော့လည်းကောမှားပြီးတော့ဒီဘက်ကဟာတွေကိုကျွန်တော်တို့ထားမိလိုက်တဲ့အခါမှာဟာဘာဖြစ်သွားတယ်လဲပေါ့နော်ဒါမျိုးတွေဖြစ်တတ်ပါတယ်ကိစ္စမရှိအောင်ဒါကလည်းကျွန်တော်တို့ဘာမှဖြစ်တာမဟုတ်ဘူးဒီကလေးကိုနှိပ်လိုက်တာနဲ့ပုံမှန်အနေထားကိုပြန်ရောက်တော့မှဖြစ်တယ်တခါတလေဒီလိုကြီးပေါ့နော်ဖြစ်သွားတတ်တယ်ဒါတွေကတိတ်ပြီးတော့ကျွန်တော်တို့ပြဿနာမရှိပါဘူး
တို့ကဒါမျိုးတွေပေါ့နော်ဒါမျိုးတွေဖြစ်သွားရင်ကျွန်တော်တို့ရဲ့လှုပ်ထားတဲ့လုပ်ငန်းလှုပ်ထားတဲ့ຢာကြီးပြတ်သွားကြဆိုပြီးကျွန်တော်တို့စိုးရိမ်နေတယ်ဒါကိစ္စမျိုးဒီမှာ close outline view ပေးလိုက်တာနဲ့ပုံမှန်ကျွန်တော်တို့ print view ကိုပြန်မြင်ရမှာဖြစ်တယ်ဒီလိုတွေပေါ့နော်နှိမ့်မိသွားတာပေါ့ကိုအမှတ်မထင်ဒီအကြောင်းတွေကိုလည်းတင်ထားဆိုရင်ကိုလှုပ်ထားတဲ့ဟာကြီးကဘာကြောင့်ပြောင်းသွားသလဲဆိုပြီးကျွန်တော်တို့စိုးရိမ်တော့ကားစိတ်တွေဖြစ်ပြီးတော့ဒါကိုဘာကြောင့်ဒီလိုဖြစ်သွားတယ်လဲဆိုတာဘာကိုမှားနိုင်မိလိုက်လဲကျွန်တော်တို့ထင်ကောင်းထင်တာလိမ့်မယ်ဒါပြဿနာမရှိဘူးဒါဆိုရင်ကျွန်တော်တို့ပုံမှန်ဒီဘက်ကကျွန်တော်တို့ print layout ကိုကျွန်တော်ပြန်နှိပ်လိုက်တာနဲ့ပုံမှန်ကျွန်တော်တို့လုပ်နေတဲ့အရာကြီးကိုပြန်လဲမြင်တွေ့ရမှာဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော်ပြောပြခဲ့တာကတော့ဒီ view shortcut ရဲ့အကြောင်းကိုကျွန်တော်တို့ပြောပြခဲ့တာဖြစ်ပါတယ်။ Okay နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီ zoom ပေါ့နော် zoom ဆိုတာကဘာလဲဆိုတော့ကျွန်တော်တို့မြင်ကွင်းဆိုတာကကျွန်တော်တို့ဒီလက်ရှိမြင်နေရတဲ့စာရွက်အနေအထားကြီးကိုချုပ်နှာချက်ရပြီးဒီချုပ်နှာချက်ရပြီးဒါမှမဟုတ်ပေါ့နော်လက်ရှိpercent ဘယ်လောက်မှရှိနေလဲဆိုတော့ကျွန်တော်တို့ပြသပေးနေတာဖြစ်ပါတယ်။ Okay ကျွန်တော် click ပေးလိုက်တာနဲ့အမှန်တည်းပေါ်လိုက်တော့ဒီမှာ224%အခုကျွန်တော်မြင်နေရတာဒီ percent အပြင်224%ရှိရဲဆိုတာကိုဒါသူဆိုလိုတာဖြစ်ပါတယ်။အဲ့တော့နောက်တစ်ခုကတော့ဗာလဲဆိုရင်ကျွန်တော်ဒီ zone slider ပေါ့နော် zone slider ဆိုတော့ကျွန်တော်တို့ချုံလို့ချဲလို့ရတဲ့ကျွန်တော်တို့ချုံချဲလုပ်လို့ရတဲ့ဘားလေးတစ်ခုဖြစ်ပါတယ် zone slider ကိုကျွန်တော်နှိပ်လိုက်ပြီးအမှန်တည်းပေါ်လာဆိုရင်ဒီမှာ zone slider minus plus လေးပေါ်လာ။ Okay ဒီဟာလေးကိုကျွန်တော်တို့ဒါလက်တွေ့လုပ်ပြမယ် minus plus ဆိုရင် short တယ် plus ဆိုရင်တိုးတယ်။ Okay ကျွန်တော်ဒီမှာ zone plus ဘက်ကိုတိုးလိုက်တာနဲ့ဒီမှာကျွန်တော်ရဲ့ဒီမြင်တွေ့နေရတာကြီးပို့ပြီးတော့ကြီးလာတယ်ဒီ minus ဘက်ကိုကျွန်တော်လှုပ်လိုက်တာနဲ့ဒီမှာကျွန်တော်တို့ဒီပို့ပြီးတော့တီးသွားတယ်ဒီzone slider ကိုကျွန်တော်တို့အတိုး short လုပ်တာနဲ့ zone percent တွေကလည်းကျွန်တော်တို့ zone level လို့ခေါ်တဲ့ zone percent တွေကလည်းဒါတိုးရော့ဖြစ်သွားတာ auto တိုးရော့ဖြစ်သွားတာဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော်တို့ဒီ status bar ပေါ်မှာကျွန်တော်ထည့်သွင်းပေါ်ပြတာအများဆုံးတော့ဒါ function တွေကိုကျွန်တော်ရှင်းပြခဲ့တာဖြစ်ပါတယ်။ Okay ဒီဗီဒီယိုလေးကိုကျွန်တော်ဒီလောက်နဲ့ပဲဒါအနည်းဆုံးချုပ်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။